Past, present, and future of the thalassaemia needs of the thalassaemia patients worldwide. So, we sambo kaleu, nyomjatare, di dime samaruale, who konangama, lashi kale, thalassaemia kle, patangare, daydre, who lashi samaru losang binine, kuta binine, and he Now, by my lady tabu, your kumukamua, yoga shapu muasa, santa muasa, kuta muri, dihalirios, yamaru blue tota, sound your domless rau, then I mean, tell us how your tabame. Thalassaemia with Nashemia, morning and matangua, and as a nickel sabio, say I is yamaya sabio. Lila to shake about it, the Thalassaemia clay with Nashemirios, yamaru nina, the nita the nipu, your yoga nita, boob, your digita diao. ကိုမွန်ကောင်းမွန်နဲ့ကုသမှုတွေပြုလုပ်နိုင်အောင်ဆရာမတို့ရည်ရွယ်ချက်ထားပြီးတော့ဒီသလစီမီယာနေ့ကိုကျင့်ပါဝါလာကျင်းနေဖြစ်ပါတယ်ဒီသလစီမီယာဝေဒနာရှင်လေးတွေကိုရောဆရာမနေနဲ့မျိုးရိုးလိုက်တဲ့မွေးရပါသွေးအားနဲ့ယောဂါလို့မိဘများအားလုံးသိပေးထားပါတယ်ဒီထဲမှာပါတဲ့အတိုင်းပဲဒီယောဂါလေးဟာမျိုးရိုးကနေပြီးတော့ဆင်းသက်လာတဲ့ယောဂါလေးဖြစ်ပါတယ်အမေမိဘတွေမှာဒီ ယောဂကိုတဲဆောင်ထားတဲ့ဗီဇာလေးတွေပါတယ်သူတို့ကိုယ်နိုင်ကတော့ဝေဒနာတွေမဟုတ်ဘူးဒါပေမဲ့မိဘမှာမိဘနှစ်ပါးစလုံးမှာတဦးစီမှာနည်းစီပါတယ်တော်တော်များများလို့ခလေးမှာတော့သိတာထင်ရှားရဲ့လက္ခဏာနဲ့ဒီသွေးအားနဲ့ယောဂအနေထားကိုရောက်ရှိလာပါတယ်သွေးအားနဲ့လေဆိုတဲ့အတိုင်းဒီကလေးလေးဟာဖြူဘက်ဖြူရောလေးတွေဖြစ်တယ်သူတို့မှာရှိရဲ့သွေးနေဦးလေးတွေဟာပုံမှန်အားဖြင့်တက်တန်း 3 လက္ခဏာဖြစ်တယ်ဝါတာတားရောင်ဝါတာပေါ့နော်ဂျွန်ဒစ်လို့ခေါ်ပါတယ်တားရောင်ဝါတာလေးတွေဖြစ်တယ်ဆိုတော့ဖြူဘက်ဖြူရောလေးတွေဖြစ်တယ်တားရောင်ဝါတာတာလေးတွေဖြစ်တယ်ဒီလိုအနေထားလေးပိုင်ဆိုင်ဒီလိုအနေထားကိုကိုခန္ဓာကလည်းတက်နိုင်သလောက်အားဆိုင်ပြီးတော့ပြန်လဲပြီးတော့သွေးနေဦးတွေကိုအသစ်အပြန်ဖြစ်အောင်လို့ပြုလုပ်ပေးနေတဲ့အတွက်ကြောင့်မလို့သူတို့အနေနဲ့ကိုခန္ဓာမှာရှိရဲ့သွ
Miba Muyu, Tiga Samaru di with an ash and lay to a kama. Miba Muyu, my lakana, Luyoga, Mushi, the last round, me and Miava. So the goye, swim you dajin, the one way I saw Lubono, swim you dajin, Taiwan name, swim you dajin, Emma, Dilu with an amushi day, so ye Dilu lakana mu, sozi zoa, Sesselule, yabare, Chosolushi, Mianang and Masochi, ain't I'm a puking the day I want, the yoga mabang, Sesseluya. Okay. ကလေးမွေးလာပြီယောဂလေးလည်းပါလာပြီဆိုတော့ဆရာမတို့အနေနဲ့တင့်တော်တဲ့ကုထုံးများပေါ့နော်တချို့ကသွေးမှန်မှန်သွေးမျိုကုတာရတယ်တချို့ကဆေးဝါးတွေနဲ့ပဲကုတာပြီးထိန်းလို့ရတယ်တချို့ကြတော့ခွဲစိတ်ကုတာမှုတွေဖြစ်တဲ့ဘီလုံးဖြစ်တာတွေထိလောက်ကြရတယ်နိုင်ငံတကာမှာဆိုလို့ရှိရင်တော့ချင်းစီစားတို့လဲလဲတဲ့အဆင့်ထိသွားပြီးတော့ဒီယောဂကိုမြင့်ပြတ်တဲ့အထိစူးစမ်းနေစူးစမ်းပြီးကုလို့ရတယ်စသဖြင
ဒီမှာလည်းဒီတစ်ချက်ပို့ပြီးတော့ကိုယ့်မှာပေးသွားနိုင်မှာဖြစ်ပါတယ်ဆိုတော့ဒီယောဂနဲ့မွေးရပါတွေ့ရတဲ့ယောဂလို့ဆိုတော့လည်းပဲအဓိကအမျိုးအစားကြီး၄မျိုးရှိပါတယ်အဲ့၄မျိုးကတော့ဆရာမတို့တက်ဆိုင်ရလူနာရီအားလုံးတို့တည်တည်တတ်တာတော့တပည့်ကိုမိမိရဲ့မျိုးစားပါလဲလို့ရှင်းပြထားပါတယ်ဆရာမအနေနဲ့ ဒီပြိတ္တကြီးကိုအကြမ်းမြင်ပြောချင်တာကတော့တယောက်နဲ့တယောက်နဲ့မျိုးစားမတူကြဘူးတချို့ကပြင်းထန်တဲ့မျိုးစားရှိတယ်ပုံမှန်တွေးသွင်းရတယ်တချို့ကတက်တောင်တက်တာပဲယောဂလက္ခဏာတွေပြည့်ပြည့်စုံစုံရှိတော့လည်းပဲသူတို့တွေးသွင်းစရာလိုချင်မှလိုတယ်သူတို့ဒီယောဂဒီလက္ခဏာတွေနဲ့ပဲကိုယ့်ကိုယ်ကိုယက်တည်နိုင်တယ်တွေးသွင်းမှုလွတ်တယ်လိုအပ်ရင်တောက်ဆေးပဲတောက်ကြတယ်တချို့ကြတော့တွေးသွင်းစရာလည်းမလိ
ဒီလိုဖြစ်တာလေးကိုကျွန်တော်တို့ကအနေထားလေးတွေနောက်ပိုင်းမှာလည်းဒီထက်ပိုပြီးတော့ကိုယ်မမှန်သွင်းရတော့မှာပဲအမြဲတမ်းသွင်းပဲသွင်းနေရမယ်ဆိုတဲ့အနေဒီဟိုအမှတ်မျိုးလဲမှတ်ပုံမလို့ပါဘူးယောဂနေထားပုံမှာကုတုံးလေးတွေကွက်ကွက်ပြပြလေးတွေရှိနေပါတယ်ထူးသဖြင့်ဒီလိုခေတ်ကာလမှာတော့ကုတုံးဟာသူ့ရဲ့မျိုးစားပေါ်လိုက်ပြောတိတိကျကျလေးကွက်ပြတယ်ဒါဟုတ်လဲ
World Federation of Thalassaemia ဘို့နော်ဒီ International Federation of Thalassaemia ဖွဲ့စည်းရနေပြီးတော့ကုသမှုလမ်းညွှန်ချက်ဒီ guideline တွေကိုအထူးကြညွှန်ကြားထားတယ်ဆရာမတို့လည်းကိုယ်နိုင်ငံအခြေအနေနဲ့ကိုယ်ညီရဲ့ကုသမှုကုတုံးတွေကိုလူနာတဦးချင်းစီနဲ့ညှိပြီးတော့ကုသနိုင်ငံ guideline လေးတွေကိုချမှတ်ထားတယ်ထို့အတူလူနာရဲ့အားလုံးကလည်းဆရာမတို့စီပဲလာကုနေရတာမဟုတ်ဘူးကိုယ်သက်ဆိုင်ရာဒေသနဲ့ပဲအသေးသေးမှသက်ဆိုင်ရာကလေးတစ်ခုဆရာဝန်များနေတော်၎င်းသက်ဆိုင်ရာတိုက်နေမျိုးနဲ့ဆရာဝန်များနေတော်၎င်းလက်လန်းမီယာကုသခံကြရတာဖြစ်ပါတယ်အဲ့ဒီတိုက်နေမျိုးနဲ့ဆရာဝန်တွေရောခလေးတစ်ခုဆရာဝန်တွေအားလုံးရောဒီသက်ဆိုင်နဲ့ဒီ management guideline ကိုအားလုံးရဲ့လက်ထဲမှာရောက်ရှိအောင်လဲဆရာမတို့ဟာနေစူးစမ်းပြီးတော့ဖြန့်ဖြူးထားပေးပါတယ်အာကျမတို့ကဒီမှာသလစင်မီယာသွေးရောဂါကလေးတွေတနင်္လာနေ့တောက်ကြအထိနေတိုင်းကြည့်ပေးတယ်ဒီမှာဆိုလို့ရှိရင်ပုံမှန်ဆိုရင်တော့အဲကလေးမိဘတွေဟိုကွန်ပလိန်းတွေပေါ့နော်မဖြားလားချောင်းဆိုးလားအဲ့ဒါတွေကိုလည်းကျမတို့ကြည့်ပေးတယ်ပုံမှန်နေနေကတော့သွေး PCB ဆိုတဲ့သွေးတစ်မျိုးကိုစစ်ပေးပြီးတော့အဲ့သွေးက18ထက်နည်းဆိုလို့ရှိရင်တော့သွေးသင်းပေးတယ်ပေါ့နော်ပုံမှန်နေနေတော့ကလေးတွေရဲ့ကလေးတွေကိုအားစေးနှစ်မျိုးနဲ့ရိုးအားစေးတွေပါတိုက်တယ်နောက်သွေးလိုလို့ရှိရင်သွေးသင်းပေးတယ်ပေါ့နော်ဒီမှာတော့ daycare vector ကြောင့်လို့ဆေးရုံတွေပါတော့မတင်ဘူးလို့အဲ့လိုဆေးရုံတင်ရမယ်ဘာညာဆိုလို့ရှိရင်တော့အဲ့ဟိုဆေးရုံနဲ့စာအုပ်လုပ်ပြီးတော့ဆေးရုံတင်ပေးတယ်ခြားဝက်မှာပဲတင်ပေးဒီမှာတော့ဆေးရုံတင်ပေးလို့မရဘူးနောက်တစ်ခုကကြတော့အာသူတို့ကလေးတွေမှာဥမာဒီယောဂတဲ့ကလေးတွေကကြတော့သူတို့အယိုးပွားတာတို့ဘာတို့အဲ့လိုမျိုးလည်းဖြစ်တတ်တယ်ချိုးရိုက်ပဲဖြစ်တတ်တဲ့ခါကျအံ့မျိုးဆိုလို့ရှိရင်တော့လိုအပ်တဲ့အယိုးဆောင်တွေပိုင်းနဲ့ပို့ပြီးတော့ဆက်ပြီးတော့ကုသမှုပေးပါတယ်နောက်နှလုံးယောဂတွေပိုင်းလည်းဖြစ်တတ်တဲ့ခါကျကျွန်တော်တစ်နှစ်တစ်ခါလောက်အဲ့နှလုံးတို့ဒီလေပင်ရတိုင်းလိုက် gland တို့အဲ့လိုဟာတွေစစ်ပေးတယ်ပြီးတော့သွေးသွင်းနေတဲ့အခါကျတော့ဘီဘိုးတွေစီဘိုးတွေအိတ်ဆိုင်မီဘိုးရောဘူးလည်းဖြစ်တတ်တဲ့ကြောင့်မလို့အဲ့ဟာရတဲ့ဟိုတစ်နှစ်တစ်ခါအမြဲတမ်းဟိုရှာပေးတယ်ပေါ့နော်တွေ့ရဆိုလို့ရှိရင်လိုအပ်တဲ့ဆရာဝန်နဲ့ဆက်လွယ်ပြီးလိုအပ်တဲ့ကုသမှုတွေဆက်ပြီးတော့ပေးပါတယ်ကျမကဟိုကလေးစင်းကိုနေချင်းမြန်သွေးသွင်းဆောင်တာလာဆုမြဌာနအထက်တန်းသူနာပြီးဒေါနနဲ့ဆက်ဖြစ်ပါတယ်ကျမတို့ဒီနေချင်းမြန်သွေးသွင်းဆောင်မှာကလေးတာလာဆုမြကလေးတွေကိုတစ်နေ့တစ်နေ့ကိုအယောက်20အနည်းဆုံးပေါ့နော်အယောက်20အနည်းဆုံးလာပါတယ်ကျမတို့ဌာန Monday to Friday မနေ့7နာရီနဲ့10နာရီဆိုလို့ရှိရင်ကလေးတွေကိုစကြည့်ပါတယ်ကျမလာတာနဲ့ကလေးတွေကိုအကုန်လုံးသွေးဖောက်ပြီးသွေးစစ်ပြီးတဲ့အခါကျတော့သွေးဖြည့်ရတဲ့အခါကျလို့ရှိရင်လိုအပ်တဲ့ကလေးသွေးတောင်းမှုလိုအပ်တဲ့ကလေးတွေကိုသွေးတောင်းရတယ်ပေါ့နော်သွေးတောင်းမှုလိုအပ်တဲ့ကလေးတွေကိုသွေးတောင်းပြီးတဲ့အခါကျတော့ဒီသူတို့သွေးသွင်းပြီးတဲ့အခါကျသွေးသွင်းနေနဲ့သူတို့ရဲ့လိုအပ်ချက်တွေအကုန်လုံးပေါ့နော်ကျမအကုန်လုပ်ပေးရပါတယ်ကျွန်တော်နာမည်အောင်ဖေမြစ်လို့ခေါ်ပါတယ်ကျွန်တော်ဒီလောကထဲကိုစတင်ရောက်ရှိလာတာကတော့မျိုးလုံးကင်ဆာကလေးနဲ့စတင်ထိတွေ့လူတန်းခွင့်ရရတယ်တွေ့လူတန်းခွင့်ရရနေမှာဒီလောကထဲမှာကျွန်တော်ဆယ်လင်းနှစ်တိုင်ဒီနေ့တတိကျွန်တော်လူတန်းတွေ့လူရှင်နေပုံမှာပုံစံအမျိုးမျိုးနဲ့မိခိုပြီးတော့ဆက်သွယ်အကူအညီတောင်းခံပြီးတော့ဒီမှာတွေ့လိုအပ်နေတဲ့အထူးတစ်ပြည့်တွေ့ယောဂနဲ့ကင်ဆာဌာနကလေးတွေနဲ့တကွဟိုအရေးပေါ်တွေ့ကုသရလိုအပ်နေတဲ့ကလေးတွေနဲ့ခွဲစိတ်ကုသရလိုအပ်နေတဲ့ကလေးတွေကိုနေ့နေ့ညညတကောင်တလွဲအချိန်ခါမရွေးနေ့စဉ်ရက်ဆက်ကိုကျွန်တော်အလှူရှင်တွေပေါ်မှာပုံစံမျိုးနဲ့မိကိုဆက်သွယ်ပြီးတော့ကျွန်တော်ယနေ့ဒီကျွန်တော်အဓိကထောက်ပံ့ပေးနေတာဖြစ်ပါတယ်တွေးလို့ရှင်တွေကလည်းရှိရနဲ့ရှားလာတယ်ပေါ့။ဘာကြောင့်လဲဆိုတော့ရန်ကုန်မြို့ကအရင်လိုမျိုးတွားလာတာမလွယ်ဘူးတော့ဘူးထွက်ပစ်ဖြစ်လာတဲ့အခါကျမှတွေးလို့ရှင်တွေကလှူကျင်တော်ညာလဲဒီလမ်းမှာကြန့်ကြာနေတဲ့အချိန်ကိုမပေးနိုင်တဲ့အတွက်ခလေးတွေမှာတွေးရရှိမှုအချိန်တွေကတော်တော်လေးကိုအချိန်လင့်လာတယ်ညမိုးချုံမှရကြတယ်ပေါ့အဲ့အတွက်ကြောင့်တွေးလို့ရှင်တွေအနေနဲ့လည်းကယူတဆိုင်လေးနဲ့ဒီကလေးတွေနဲ့ပတ်သက်ပြီးတော့အကူအညီတောင်းခံတဲ့မိသားစုတွေကိုပေါ့နားဆွင့်ပြီးတော့ဒီကလေးတွေကိုလာရောက်ပြီးတော့ကူညီပေးစေချင်ပါလေ C-Firm Caring for Wellbeing